ယနေ့ခေတ်မှာအလုပ်တစ်ခု apply လုပ်တော့မှဆိုလို့ရှိရင်မိမိရဲ့ CV resume ကအရန်ကိုအရေးကြီးတဲ့ first impression တစ်ခုဖြစ်ပါတယ်။အဲ့လို impression ရစေဖို့အတွက်ကိုယ့်ရဲ့ CV ကိုဘယ်လိုဖန်တီးကြမလဲဘယ်လို application မျိုးကိုသုံးပြီးတော့ create လုပ်ကြမလဲဆိုတာကိုဒီနေ့ Layaway blog channel နေပြီးတော့ share လုပ်ပေးသွားပါမယ်။ application တွေအများကြီးရှိတဲ့ထဲနေပြီးတော့ CANVA application သုံးပြီးတော့ create လုပ်ကြမယ်။ဒီ CANVA application ရဲ့အသုံးပြုပုံ details ကို how to use CANVA for beginner tutorial guideline video မှာအသေးစိတ်ကို explain လုပ်ပြီးသွားပြီဖြစ်ပါတယ်။ video ရဲ့ link ကိုအောက်က comment box မှာချထားပေးပါမယ်။ကဲစပြီးတော့ create လုပ်ကြမယ်။ create design click လုပ် search bar မှာ resume လို့ search လုပ်လိုက်တာနဲ့ဒီမှာတွေ့ရတဲ့အတိုင်း CV နဲ့ပတ်သက်တဲ့ template design မျိုးမျိုး auto ကြလာပါလိမ့်မယ် create လုပ်ချင်တဲ့တခု choose လုပ်ဒီကြလာတဲ့ template ထဲမှာတွေ့ရတဲ့ font တွေ text ရဲ့ color size template design တွေကိုမိမိစိတ်တိုက်ကြချိန်ပြီးတော့ create လုပ်လို့ရပါတယ်ဒီနေရာမှာကိုယ့်ရဲ့ name ကိုရေးပြီးဒါကကိုယ်လှုပ်ရှားမဲ့ကိုယ့် career ရဲ့ position ကိုဒီနေရာမှာချိန်ပေးလို့ရပါတယ်ဒီနေရာမှာကို create လုပ်ရတဲ့ photo တစ်ခုကိုအစားထိုးပြီးတော့သုံးလို့ရပါတယ်ကိုတဲ့နေရာမှာကိုယ့်ရဲ့ ဖုန်းနံပါတ် email address တွေကို detail ပြောင်းပြီးမလိုတဲ့အကြောင်းအရာတွေ delete လုပ် file ရဲ့ size color ကိုလိုအပ်သလို adjust လုပ်လို့ရပါတယ်ကိုယ့်ရဲ့ professional နဲ့ပတ်သက်တဲ့ကိုကျွမ်းကျင်တမ်းမြောက်ထားတဲ့ skill တွေကိုဒီနေရာမှာထည့်ပြီးတော့ describe လုပ်ပေးဒီအပေါင်းမီဆိုတဲ့နေရာလေးမှာကိုယ့်ရဲ့ CV က state out ဖြစ်နေဖို့အတွက်ပို့ပြီးတော့ eye catching statement ဖြစ်သွားအောင် CV ရဲ့ top နေရာလေးမှာ professional objective ကိုထည့်ပြီးတော့ describe လုပ်လို့ရပါတယ်ကို့မှာအရင်က experience ဘယ်လောက်ရှိခဲ့လဲကိုယ့်ရဲ့ goals တွေ passion တွေကအခုဒီ apply လုပ်မဲ့ organization ကိုဘယ်လို support လုပ်ပေးနိုင်လဲဆိုတာကို summarize အနေနဲ့အတူချုပ်ပြီးတော့ဖော်ပြလို့ရပါတယ် text တွေရဲ့ size font ရဲ့ design ကိုမိမိလိုအပ်သလို adjust လုပ်ဒီနေရာမှာကိုအလုပ်ရှောင်းမယ်ကို professional ရဲ့ position ကိုရှောက်ချင်တဲ့ position ကိုဒီနေရာမှာထည့်ပြီးတော့ describe လုပ်ပေးကဲခုဆိုလို့ရှိရင်ကို choice လုပ်လိုက်တဲ့ CV template မှာပါတဲ့ကိုရဲ့ educational background personal information details ကိုရဲ့ skill တွေကိုအသေးစိတ် describe လုပ်ပြီးသွားပြီပေါ့နော်edit photo click လုပ်ပြီး photo ရဲ့ size position တို့ကိုလိုအပ်သလိုမိမိစိတ်ကြ adjust လုပ်ပြီးကဲကိုရဲ့ CV က ready ဖြစ်ပြီဆိုလို့ရှိရင် share ကို click လုပ်ကြားလာတဲ့ option မှာတွေ့ရတဲ့ JPG PNG PDF standard PDF print ကို create လုပ်ချင်တဲ့ design ကို choose လုပ် download click လုပ်ပေး finally ကို impression ကောင်းစေမယ့် CV တစ်ခုကို create လုပ်ပြီးသွားပါပြီUK နဲ့ကနေဒါနိုင်ငံကို job apply လုပ်တဲ့အခါမှာသုံးတဲ့ CV format ပုံစံကိုနောက်လာမယ့်ဗီဒီယိုတစ်ခုမှာ share လုပ်ပေးသွားပါမယ်။
channel information တွေ update ဖြစ်ဖို့အတွက် channel ကို subscribe လုပ်ပြီးစောင့်ကြည့်ဖို့မမေ့နဲ့နော် See you next video